မင်္ဂလာပါခင်ဗျာ AOD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မြန်မာနိုင်ငံရဲ့တန်တမန်ရေးရာအထီးကျန်ဆန်မှုအဆုံးသတ်ပြီလားဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးသုံးသပ်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာအပိုင်းသတင်းတောက်ချုပ်ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုချကဟုတ်ကဲ့ခုနကျွန်တော်မိတ်ဆက်သွားသလိုပေါ့လေမြန်မာနိုင်ငံကဒီစစ်တပ်ကအာဏာသိမ်းပြီးကြတဲ့ကမြန်မာနိုင်ငံထဲမှာနိုင်ငံတကာကအတိမတ်မပြုတဲ့အတွက်ကြောင့်ဟလားတန်တမန်ရေးရအထီးကျန်ဆန်မှုဖြစ်နေတယ်ဟလားဒီရက်ပိုင်းမှာတော့ဟလားနိုင်ငံတကာကနေပြီးတော့နိုင်ငံတချို့ကနေပြီးတော့ပေါ့လေဒီဝင်လာတဲ့ဧည့်သည်တော်တွေကျွန်တော်တို့တွေ့ရတယ်နေပြီးတော့ကနည်းနည်းလေးအလုပ်ရလာတဲ့သဘောကိုကျွန်တော်တို့တွေ့ရတာပေါ့လေအဲ့ဒီထဲမှာလားဒီ New Mexico ပြည်နယ်အုပ်ချုပ်မှုဟောင်းလည်းဖြစ်ဒီကုလသမဂ္ဂဆိုင်ရာအမေရိကန်တန်မတ်ကြီးဟောင်းလည်းဖြစ်တဲ့ Bill Richardson ပေါ့လေသူလာခဲ့တယ်နောက်ဒီတရုတ်နိုင်ငံသားရေးဝန်ကြီးဌာနအာရှရေးအထူးတန်တမန် Mr. Sun Guoxiang လည်းရောက်နေတာရှိပါတယ်နောက်ပြီးတော့ဂျပန်နိုင်ငံရဲ့မြန်မာနိုင်ငံဆိုင်ရာအမျိုးသားပြန်လည်တည်မြဲရေးအထူးတန်တမန် Mr. Sasakawa ထိုင်းနိုင်ငံသားရေးဝန်ကြီးDon Pramudwinai တို့ရောက်ရှိလာတာတွေ့ရပါတယ်ဒီအခင်းချင်းဟာအရင်တော့နဲ့စာလို့ရှိရင်လားနည်းနည်းလေးစိတ်ဝင်စားစရာအခင်းချင်းတစ်ခုဖြစ်လာတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကောင်းစောအရင်ဆုံးဆွေးနွေးပေးပါအောင်ဟုတ်ကဲ့ကိုကျော်ကနေပြီးတော့တန်တမန်နေနဲ့ပြန်ပြီးစီကားနေတယ်ပေါ့နော်အခုနပြောသွားတဲ့ American Japan တရုတ်ဒီကြားထဲမှာနှစ်ဖက်စလုံးမဖော်ပြဘဲနဲ့တိတ်တဆိတ်လာသွားတာတော့ထိုင်းနိုင်ငံကနိုင်ငံခြားဝင်ကြီးနဲ့ဒုဝန်ကြီးဖြစ်ပါတယ်ဒီလိုတွေ့ဆုံတာတွေဟာစစ်ကောင်စီရဲ့အထီးကျန်မှုကိုကုစားပေးတာလားလို့သုံးသပ်သူတွေရှိတယ်လို့စစ်ကောင်စီအတွက်လိုအပ်နေတဲ့တရားဝင်မှုအတွက်လည်းစ조사တဲ့ခြေလှမ်းတရက်လို့သုံးသပ်သူတွေရှိတယ်ပေါ့နော်ခုနကိုကျော်ခမေးသွားသလိုပဲကျွန်တော်တို့ isolate ဖြစ်နေတဲ့ဒီစစ်ကောင်စီကသူ့မှာလည်းမိတ်ဆွေတင်ငယ်ချင်းအတိုင်းဝိုင်းရှိတယ်ဆိုတာကိုပြခွင့်ရသွားတာလားပေါ့နော်ပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်မြင်တာကတော့သူတို့တွေနေပြည်တော်တွားရောက်တဲ့ခီးစဉ်တွေဟာ collective diplomacy လို့ခေါ်တဲ့အားလုံးပေါင်းစည်းထားတဲ့တန်တမန်ရေးရာရတွားရောက်တွေ့ဆုံမှုမဟုတ်ဘဲနဲ့တူးချင်းစီမှာသူတို့တနိုင်ငံချင်းစီမှာသူတို့ရဲ့ self interest တွေကိုယ်စီနဲ့တွားရဲဆိုတော့တွေ့ရတယ်အဲ့ဒီအထဲမှာမှတရုတ်နိုင်ငံတစ်ခုပဲတရုတ်နိုင်ငံအစိုးရနဲ့တရုတ်အစိုးရရဲ့ကိုယ်စားလှယ်ဖြစ်တဲ့ Mr. Sun Guoxiang ရဲ့ခီးစဉ်ကတော့တခြားခီးစဉ်တွေဆိုင်နည်းနည်းပို့ပြီးထူးခြားတယ်လို့တော့ကျွန်တော်တို့သုံးသပ်လို့ရတာပေါ့နော်နိုင်ငံရဲ့ကိုယ်စားပြုမှုနဲ့လာတာပေါ့ဟုတ်ကဲ့သူကနိုင်ငံသူအစိုးရကိုကိုယ်စားပြုပြီးနိုင်ငံလွတ်တဲ့တရားဝင်ကိုယ်စားလှယ်ဖြစ်နေလာတာပေါ့နော်အဲ့ Bill Richardson ရဲ့ခီးစဉ်ကိုပြန်ကောက်မယ်ဆိုရင်တော့သူက American မြန်မာနိုင်ငံမှာဖန်ဆီးထားတဲ့ American သတင်းတောက်ပြန်လွှတ်ရေးကသူကအဓိကခီးစဉ်အချက်ပေါ့နော်ဒီ Danny Fenster ကလည်းဘာပြစ်မှုမှမကျွလွန်ခဲ့မဲနဲ့သူ့ကိုဖမ်းဆီးခဲ့တာဖြစ်တယ်ဆိုတဲ့အခါကျတော့သူ့ကို American နဲ့အပေးယူလုပ်ဖို့အတွက်သူဖမ်းဆီးခဲ့တယ်ဖမ်းပြီးရင်ပြန်လွှတ်မှာပဲပြန်လွှတ်တဲ့အခါမှာလည်းအခုလို Bill Richardson လာပြီးတော့အပေးယူလုပ်ပြီးမှစကားအပြောဆိုလုပ်ပြီးမှဟိုဘက်ဒီဘက်အပေးယူညှိပြီးမှပြန်လွှတ်တဲ့ပုံစံမျိုးကျွန်တော်တို့တွေ့ရတာပဲလေဆိုတော့ Bill Richardson က private citizen ဖြစ်နေမြန်မာနိုင်ငံကို individual ဖြစ်နေလာတယ်ဆိုတော့လည်းပဲ State Department နိုင်ငံခြားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်လည်းရှိတဲ့အတွက်ကြောင့်ဒီခီးစဉ် Bill Richardson တဝက်ဟလာ State Department တဝက်လို့တော့ကျွန်တော်ကပြောချင်တယ်။ဘာကြောင့်လဲဆိုတော့သူတို့အနေနဲ့စစ်ကောင်စီဘာစဉ်းစားနေတယ်လဲဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဘာစဉ်းစားနေတယ်လဲသူတို့ရှေ့ခြေလမ်းကဘာတွေရှိတယ်လဲဆိုတာကို American အနေနဲ့သိခွင့်ရသွားတယ်။သူတို့ရဲ့ American သတင်းတောက်ကိုလည်းပြန်ပြီးတော့ထုတ်ခွင့်ရသွားတာကိုတွေ့ရတယ်။ဒါကလည်းတစ်ဖက်စလုံးမှာအမျက်ထွက်သွားတဲ့ခြေလမ်းတရက်လို့တော့ကျွန်တော်တို့ပြောလို့ရတယ်ပေါ့။ဘာကြောင့်လဲဆိုရင် American အစိုးရအနေနဲ့အာဏာသိမ်းတဲ့အချိန်အစပြီးတော့မြန်မာအစိုးရရန်ပုံငွေဒေါ်လာ1 billion ကိုထိန်းချုပ်ထားတဲ့ကိစ္စပြီးတော့ sanction လုပ်ခဲ့တဲ့ကိစ္စတွေရှိတယ်။ပို့ပြီးတော့ sanction တွေပို့ပြီးတိုးပြီး pressure တွေပို့ပြီးများနေတဲ့အချိန်မှာအခုအချိန်မှာပြန်ပြီးတော့ဟလာတန်တမန်ရေးရာပြန်ပြီးချင်းကပ်တဲ့ပုံစံမျိုးတစ်ခုတဲ့အခါရှိတဲ့အခါကျတော့ Richardson အနေနဲ့ကအခုအပြန်ခီးမှာ State Department ကိုတော့သူ့ရဲ့ခီးစဉ်နဲ့ပတ်သက်တဲ့ကြုံခဲ့တာတွေသူကြားခဲ့တာတွေသူ့ရဲ့အမြင်တွေကိုပြန်ပြီးတော့ briefing လုပ်အောင်မှာပြန်ပြီးတင်ပြမှာဖြစ်ပါတယ်ကွန်ဆိုဒီထဲမှာကျွန်တော်တခုထောက်ပြချင်တာရှိရဲအဲ့ဒါဘာလဲဆိုတော့Mr. Bill Richardson ရဲ့ခီးစဉ်နဲ့ပတ်သက်တာပေါ့လေ Bill Richardson ကအရင်တော့လာဒေါန်ဆန်းစုကြည်နဲ့ကတောက်ကဆဖြစ်ခဲ့ပြီးတော့ဒီလမ်းခွဲသွားတာရှိခဲ့ဘူးတယ်ဆိုတော့ဒီအာနာသိန်းတဲ့အချိန်မှာလဲ Bill Richardson ကသူ့ရဲ့ Twitter ကနေတဆင့်ရေးတာလေးတစ်ခုရှိတယ်အဲ့ဒီ match ကလေးကိုကျွန်တော်ကပြန်ပြီးတော့ဖက်ပြခြင်းတယ်အဲ့ဒါဘာလဲဆိုတော့ဟလာဒီမြန်မာစစ်တပ်ဟာတဲ့လာအင်အားသုံးပြီးအတက်နိုင်ဆုံးတည်ငြိမ်အောင်ပြသရမယ်ဒေါန်ဆန်းစုကြည်ဟာ
မြန်မာခေါင်းဆောင်အနေနဲ့ဒီမိုကရေစီတန်ဖိုးတွေကိုမြင့်တင်ဖို့ပြက်ကွက်ခဲ့တဲ့အတွက်ဘေးဖယ်ပေးပြီးအခြားဒီမိုကရေစီခေါင်းဆောင်တွေကိုနိုင်ငံတကာထောက်ခံမှုနဲ့အတူအခြေအနေကိုထိန်းချုပ်ခွင့်ပေးရမယ်ဆိုပြီးတော့သူကမှတ်ချက်ရေးသားထားတာတွေ့ရပါတယ်ဆိုတော့ဒီခီးစဉ်ကဒီမှတ်ချက်ကလေးနဲ့ပြန်ပြီးချိတ်ကြည့်မယ်ဆိုလို့ရှိရင်သူ့ရဲ့ခီးစဉ်ကဘယ်လိုလဲဆိုတဲ့မိကုံးမျိုးတွေပေါ်ထွက်နိုင်တယ်ဆိုတော့ဒီပေါ်မှာဘယ်လိုသုံးသပ်လဲကွန်တော့ဟုတ်ကဲ့ဘေးရစ်ချ်ဆန်ကတော့အရင်တော့1994ကတည်းကဒေါ်ဆန်းစုကြည်တို့နဲ့ရောအရင်ကထောင်လိုင်းမှုချုပ်ဟောင်းလုပ်ခဲ့တဲ့ဗိုလ်ချုပ်ကြီးခင်ညွန့်တို့နဲ့ရောဆက်ဆံရေးအဆင်ပြေတဲ့သူပေါ့လေနော်ဒေါ်ဆန်းစုကြည်ရဲ့ရခိုင်ကော်မရှင်မှာလည်းသူက2018မှာပါဝင်ကူညီခဲ့သူဖြစ်တယ်ဒါပေမဲ့2018မှာတော့အဲ့ဒီရခိုင်ပြည်ကရိုဟင်ဂျာရေးခင်းပြီးတဲ့နောက်ပိုင်းမှာတော့ဒေါ်ဆန်းစုကြည်နဲ့သူနဲ့အကြားမှာသဘောထားကွဲလွဲမှုတွေရှိတယ်ရိုက်တာကသတင်းတောင်2ယောက်လူရေးကိစ္စမှာသဘောထားကွဲလွဲမှုတွေရှိတယ်ဆိုတဲ့သတင်းတွေထွက်ပြီးနောက်ပိုင်းမှာတော့လူသိရှင်ကြားဟလာသဘောထားမတက်ဆိုင်မှုတွေရှိခဲ့တဲ့ဒေါ်ဆန်းစုကြည်ပေါ်မှာဘယ်လ်ရစ်ချ်ဆန်ကနေပြီးတော့မီဒီယာတွေကနေပြီးတော့ဝေဖန်ပြင်းပြင်းထန်ထန်ဝေဖန်ပြောဆိုခဲ့တာရှိတယ်ပေါ့လေဒါတွေကိုပြန်ကြည့်မယ်ဆိုရင်တော့အဲ့လိုလူကိုပြန်ပြီးတော့အသုံးချပြီးတော့အခုတန်တမန်ရေးရ isolate ဖြစ်နေတာကိုပြန်ပြီးအသုံးချလို့ရတဲ့အခွင့်ကောင်းတစ်ခုကိုဟိုဘက်ကတော့အဲ့လိုဟာကိုအသုံးချတယ်လို့ကျွန်တော်ကတော့ယူဆရတယ်ပေါ့လေပြန်ကြည့်မယ်ဆို Richardson ရဲ့ခီးစဉ်တစ်ခုလုံးမှာသူကမြန်မာပြည်ကိုလာတဲ့ခီးစဉ်အားလုံးအချိန်2ပတ်လောက်အတွင်းမှာဟလာဒီမြန်မာအလင်းမှာလည်းမျက်နှာဖုံးသတင်းဖြစ်နေဖော်ပြခဲ့တယ်လို့အဲ့ဒီသတင်းမှာဆိုရင်လည်းဒီတန်တမန်ခမ်းမဆောင်မှာနောက်ကပလင်လည်းရှိတယ်အဲ့ဒီတန်တမန်ခမ်းမဆောင်မှာတွေ့ဆုံတဲ့ပုံစံမျိုးနဲ့ပေါ့လေဒါကအသေးချာဖော်ပြတာကိုတွေ့ရတယ်ခုနဆွန်ကော့ရှန်တို့ဂျပန်တန်တမန်တို့ရဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့တွေ့ဆုံပွဲတွေမှာတော့တာမန်အနေထားနဲ့ဖော်ပြတာရှိသလိုဟလာဆမ်မနာ3မှာဆမ်မနာ4မှာဖော်ပြတာမျိုးတွေကျွန်တော်တွေ့ရတယ်ပေါ့ဒါဆိုရင်ကြည့်မယ်ဆိုရင်မြန်မာစစ်ကောင်စီအနေနဲ့ဒီ American ကိုဘယ်လောက်အလေးထားသလဲဆိုတာကိုပြတာဖြစ်တယ်လို့ဒီချိန်ထဲမှာပဲသူ့ရဲ့ဒီအာဏာသိမ်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အခုဒီမအောင်မြင်သေးတဲ့ကိစ္စကိုမအောင်မြင်သေးတဲ့အခြေအနေကိုတိုင်းပြည်အခြေအနေမတည်မငြိမ်ဖြစ်နေတာကိုမေးခွန်းထုတ်နေကြတဲ့တက်ထဲကအရာရှိတွေအကုန်လုံးကိုလည်းသူ့နောက်မှာ American ရှိတယ်ဆိုတဲ့ပုံစံမျိုးကိုပြတာတက်ထဲမှာရိုင်နေတာကိုပြန်ပြီးထူတဲ့ပုံစံမျိုးပြတယ်လို့အထဲမှာသုံးသက်သူတွေလည်းရှိတယ်ပေါ့နော်အဲ့တော့ Bill Richardson ရဲ့ခီးစဉ်အပေါ်မှာစစ်ကောင်စီအနေနဲ့ဒီဂရီအားဖြင့်ပို့ပြီးတော့ထားပြီးအလေးထားပြီးတော့ဆက်ဆံတာကိုကျွန်တော်တို့တတိပြုမိကြတာဖြစ်ပါတယ်ဒီမစ္စတာဆွန်ကော့ရှန်ရဲ့ခီးစဉ်မှာရောဒီအရင်တော့လာသူတို့မြန်မာနိုင်ငံကိုလာတယ်ဆိုလို့ရှိရင်မစ္စတာဆွန်ကော့ရှန်ဒေါန်ဆန်းစုကြည်နဲ့တွေ့ဖို့အတွက်ကိုလည်းအဓိကခီးစဉ်ရဲ့ရည်ရွယ်ချက်ထဲမှာလည်းပါတယ်ဒီတစ်ခေါက်မှာရောတွေ့ခွင့်ရမယ်လို့ထင်လားတွေ့ခွင့်မရဘူးလို့မြင်လားဘယ်လိုသုံးသပ်မိလဲကောင်းလဲဆွန်ကော့ရှန်ရဲ့အော်ဂုတ်လခီးစဉ်မှာသူခီးစဉ်တစ်ခုလုံးမြန်မာပြည်မှာနေပြည်တော်မှာတပတ်လောက်နေသွားတာကိုမြန်မာစစ်ကောင်စီကနေသတင်းမထုတ်ပြန်ခဲ့ဘူးသူခီးစဉ်အဆုံးသတ်တဲ့အချိန်ကျမှသာတရုတ်နိုင်ငံသားဝန်ကြီးဌာနကနေသူရောက်နေတယ်ဆိုတော့ထုတ်ပြန်ခဲ့ပြီးတော့ဒေါ်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ရခဲ့တယ်ဆိုတဲ့သတင်းတွေထွက်လာတာဖြစ်ပါတယ်အဲ့ထုတ်ပြန်ချက်တိုင်းမှာလည်းထူးခြားတာကတော့ဟလာတရုတ်နိုင်ငံသားဝန်ကြီးဌာနထုတ်ပြန်ချက်တိုင်းမှာလူမှုတည်ငြိမ်မှုပြန်လည်ထိန်းသိမ်းရေးနဲ့ democratic အသွင်ကူးပြောင်းမှုစောလင်စွာပြန်လည်စတင်ရေးအတွက်မြန်မာနိုင်ငံရဲ့အားထုတ်မှုများမှာနိုင်ငံတကာရဲ့ပူးပေါင်းဆောင်ရွက်မှုများနဲ့အတူတရုတ်ကလည်းပြည်သူ့ဘောဆောင်တဲ့အခမ်းကဏ္ဍနဲ့ပါဝင်မယ်ဆိုပြီးတော့ထုတ်ပြန်ထားတာကိုတွေ့ရတယ်ပေါ့နော်အဲ့တော့အခုခီးစဉ်မှာဆိုရင်လည်းတရုတ်ပြောရေးဆိုခွင့်ရှိသူကနေပြီးတော့မြန်မာနိုင်ငံထဲမှာရှိတဲ့သက်ဆိုင်ရာအဖွဲ့အစည်းတွေအားလုံးဥပဒေပေါင်းတွေကနေတွေ့ဆုံဆွေးနွေးပြီးနိုင်ငံရေးဆိုင်ရာအဖြေရှာနိုင်ရေးအတွက်တရုတ်ကအားပေးတယ်နော်အာဆီယံရဲ့ဘုံသဘောတူညီချက်၅ချက်ကိုလည်းအကောင့်ထဲပေါ်ရေးကိုတရုတ်ကတက်ကြွစွာအားပေးတယ်မြန်မာလူမှုဖွဲ့စည်းတွင်မှာတည်ငြိမ်ရေးနဲ့ဒီမိုကရေစီပြုပြောင်းလဲစောလင်စွာပြန်သွားနိုင်ရေးကိုအားပေးကြောင်းတွေကိုထပ်ပြောတာကိုကျွန်တော်တွေ့ရတယ်။ဒါအောင်ကြည့်မယ်ဆိုရင်မြန်မာနိုင်ငံရဲ့အိမ်နီးချင်းအင်အားကြီးတရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံမှာဖြစ်နေတဲ့အခြေအနေတွေကိုသူတို့ကဘယ်လောက်စိုးရိမ်ပူပန်တယ်။အခြေအနေတွေတည်ငြိမ်မှုကိုဘယ်လောက်လိုလားနေတယ်ဆိုတာကိုပြတဲ့ပုံစံမျိုးလို့ကျွန်တော်တို့ယူဆလို့ရတယ်။အဲ့တော့ဒီ၃ဝက်ကခီးစဉ်ပြန်ကြည့်မယ်ဆိုရင်ဒီစောကော့ရှန်ရဲ့ခီးစဉ်တစ်ခုပါအော်ဂုတ်လမှာလုပ်ခဲ့တဲ့ခီးစဉ်နဲ့ဒီခီးစဉ်မှာသူတို့ပြောတဲ့ policy ကအပြောင်းလဲမရှိတာကိုကျွန်တော်တို့ကတွေ့တယ်။နောက်တစ်ခုကထူးခြားတာကတော့ဒီခီးစဉ်မှာတော့ဆွန်ကော့ရှန်နဲ့ဒီဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့တွေ့ဆုံတဲ့ပုံကိုမြန်မာအလင်းသတင်းစာမှာဖော်ပြတာကိုကျွန်တော်တွေ့ရတယ်။ဆိုတော့ဒေါ်ဆန်းစုကြည်နဲ့တွေ့ခွင့်တောင်းလားဆိုတော့ဟုတ်တယ်။အော်ဂုတ်လမှာတွေ့ဆုံခွင့်တောင်းခဲ့တယ်။ဒါပေမဲ့ဒီချိန်မှာလည်းတွေ့ဆုံခွင့်တောင်းမယ်။အဲ့လိုမှတွေ့ဆုံခွင့်မရအောင်ဆိုရင်တခြားသူတွေဖြစ်တဲ့ဒေါ်ဆန်းစုကြည်နဲ့နှီးစပ်တဲ့သူတွေဖြစ်တဲ့သမ္မတဟောင်းဦးထင်ကျော်နဲ့ဒေါ်စုစုလွင်တို့လား
ဘယ်သူတွေကိုပေးတွေ့မလဲဒေါအောင်ဆန်းစုကြည်အဲ့လိုပေးတွေ့မှုတက်ကိုဒေါအောင်ဆန်းစုကြည်ဘက်ကသဘောတူရလားပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့စောင့်ကြည့်ရမှာထင်တယ်ဘာကြောင့်လဲဆိုတော့သူတို့ဒေါအောင်ဆန်းစုကြည်ရဲ့ပြောပါတယ်ဆိုပြီးတော့ထွက်လာတဲ့ဒီဒေါအောင်ဆန်းစုကြည်ကိုစစ်မေးနေတဲ့အချိန်မှာစစ်ဆေးနေတဲ့အချိန်မှာထွက်လာတဲ့ဒီရှင်းနေတဲ့ဆရာတစ်ဆင့်ထွက်လာတဲ့စကားတွေကိုတရုတ်ကယုံကြည်တယ်လို့ကျွန်တော်မထင်ဘူးအဲ့ဒါတွေကိုဒေါအောင်ဆန်းစုကြည်ပါဇက်ကဘာပြောလဲဆိုတာကိုတရုတ်ကအဲ့ဒါကိုအတိအကျကြားခြင်းတယ်အခုလက်ရှိဖြစ်နေတဲ့နိုင်ငံရေးပဋိပက္ခအပေါ်မှာရော NLD ပါတီအပေါ်မှာရောဒါအပြင်ဒီ NLD ပါတီနဲ့ဒီအခုတစ်ခုထပ်ပြီးတော့ဒီပြည်ရင်းပြည်ပမှာလှုပ်ရှားဖွဲ့စည်းထားတဲ့ NUG CRPH ပေါ်မှာရောဒေါအောင်ဆန်းစုကြည်ရဲ့သဘောထားဘာလဲဆိုတာကိုဒေါအောင်ဆန်းစုကြည်ကဘာပြောမလဲဆိုတာကိုတဆင့်ခံမရှိဘဲနဲ့သူကကြားကျင်နေတယ်လို့ကျွန်တော်တို့အဲ့လိုပဲထင်ပါတယ်နောက်ပြီးတော့ဒီစုံကော့ရှန်ရဲ့ခီးစဉ်မှာပေါ့ဗျာဒေါအောင်ဆန်းစုကြည်တွေ့ရေးမတွေ့ရေးကိစ္စအပြင်အဓိကပြောမယ့်အချက်တွေကတော့တရုတ်မြန်မာနယ်စပ်အရေးနဲ့တည်ငြိမ်မှုပြီးတော့ COVID-19 ကာကွယ်ရေးကိစ္စနောက်ပြီးတော့အာဆီယံမူ၅ချက်ကိုအကောင့်ထဲပေါ်ရေးကိစ္စတွေပေါ့အဲ့ဒါတွေကိုအဓိကထားဆွေးနွေးမယ်လို့ကျွန်တော်တို့ထင်တယ်။ဘာကြောင့်လဲဆိုတော့တရုတ်ကလောလောဆယ်မြန်မာနိုင်ငံမှာဖြစ်နေတဲ့ဒီ COVID-19 ကာကွယ်ရေးကိစ္စတွေမှာအောင်မြင်တယ်လို့တရုတ်ဘက်ကယူဆထားတာတွေရှိတယ်။နောက်ပြီးတော့နယ်စပ်တည်ငြိမ်ရေးဆိုတာလည်းတရုတ်ကဒီ COVID-19 ပြန်ပြန့်လာမှာနယ်စပ်မှာပြန်ပြန့်လာမှာအတော်စိုးရိမ်နေတဲ့အပြင်February လမှာကျင်းပမယ်သူ့ရဲ့ Winter Olympic ကလည်းရှိတယ် Winter Olympic မတိုင်ခင်မှာလည်းဒီတိုက်ပွဲတွေကြောင့်ဒုက္ခသည်တွေသူ့ဘက်ကိုရှန်ထွက်လာမှာတွေ COVID-19 ပြန်ပြန့်လာမှာတွေအဲ့ဒါတွေကလည်းတရုတ်ရဲ့အဓိကစိုးရိမ်မကင်းဖြစ်နေတဲ့အချက်တွေလို့ကျွန်တော်ထင်တယ်ပေါ့နော်ဟုတ်ကဲ့နောက်ပြီးတော့ဒီတန်နမန်ရဲ့ခီးစဉ်နေကြတဲ့မှာပေါ့လေဒီထူးခြားခြားတွေ့ရတာတမျိုးဒါကတော့ဒီ Mr. Sasakawa ရဲ့ခီးစဉ်ပေါ့လေတခြားသူတွေရဲ့ခီးစဉ်တွေဟာကျွန်တော်ကြည့်လိုက်မယ်ဆိုရင်တူတိတ်ရှိတာကိုကျွန်တော်တွေ့ရတယ်ဒါပေမဲ့ Mr. Sasakawa ရဲ့ခီးစဉ်ကတော့ပို့ပြီးတော့ပုံမှန်လေးနဲ့ဘယ်သူတွေနဲ့တွေ့နေပြီဘယ်နေရာမှာရောက်နေပြီဘယ်သူတွေနဲ့တွေ့တယ်ဘာတွေဆွေးနွေးသလဲဆိုတာကိုချက်ချင်းကိုမီဒီယာတွေကနေပြီးတော့တရှင်းပြန့်နှံ့လာတာတွေထုတ်ပြန်တာတွေပေါ့လေအဲ့လိုမျိုးကျွန်တော်တွေ့ရတယ်ဆိုတော့သူရဲ့ခီးစဉ်ကပို့ပြီးတော့ပွင့်လင်းမြင်သာမှုတွေရှိတာတွေ့ရတယ်ဆိုတော့ဒီရဲ့အခင်းအကျင်းကိုရောဘယ်လိုသုံးသပ်မိလဲကွန်ဆိုဆာဆာကာဝါအကြောင်းပြောမယ်ဆိုရင်ဆာဆာကာဝါနဲ့ဒီမြန်မာစစ်တပ်ကြားမှာရှိတဲ့ဆက်ဆံရေးပေါ့သူတို့ဆက်ဆံရေးကလွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းရှိခဲ့တာကိုကျွန်တော်တို့နံပါတ်1သိဖို့လိုတယ်နံပါတ်2ကဆာဆာကာဝါနဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဆက်ဆံရေးသူတို့ကြားထဲမှာဆာဆာကာဝါကိုဗိုလ်ချုပ်ကြီးမင်းအောင်လှိုင်က Godfather တယောက်လိုပုံစံမျိုးနဲ့ဒလေးစားဆက်ဆံတယ်ဒီစစ်တပ်ခေါင်းဆောင်ပေါ်မှာလည်းအထိုက်လျောက်ဩဇာရှိတယ်သူတို့နှစ်ယောက်ကြားထဲမှာကောင်းမွန်တဲ့ဆက်ဆံရေးတစ်ခုရှိတယ်ဆိုတော့ကျွန်တော်တို့သိထားဖို့လိုတယ်ပေါ့နော်ဆာဆာကာဝါအကြောင်းပြောမယ်ဆိုရင်ပေါ့နော်နောက်ဆုံးလုပ်ခဲ့တာပါလဲဆိုတော့စစ်တပ်ကအာဏာမသိမ်းခင်မှာဒီဇင်ဘာလမှာ AA နဲ့မြန်မာစစ်တပ်ကြားထဲမှာ ceasefire ရအောင်သူကလုပ်ပေးနိုင်ခဲ့တယ်စစ်တပ်ကလည်းအဲ့ဒီအချိန်မှာရခိုင်မှာဖြစ်နေတဲ့စစ်ပွဲကိုရပ်ဖို့လိုနေပြီ။ဘာကြောင့်လဲဆိုတော့သူက February လမှာသူကအာဏာသိမ်းဖို့သူကပြင်ထားပြီဖြစ်တဲ့အတွက်ကြောင့်အဲ့ဒီအချိန်မှာရခိုင်မှာစစ်ပွဲဆက်ဖြစ်နေရင်သူ့ရဲ့အခြားနေရာမှာတိုးမယ်သူ့ရဲ့အင်အားတွေသူ့ရဲ့စွမ်းအားတွေကရခိုင်မှာမတိုးမဲ့နဲ့ရန်ကုန်လိုမျိုးကြီးတွေမှာဒီနှိမ်နှင်းမှုအတွက်သူကတိုးအောင်မှာဖြစ်တယ်။အဲ့ဒါကြောင့်သူ AA နဲ့ ceasefire ကိုတတ်တုတ်ရိုက်ပြီးလောက်ရတာပေါ့။အဲ့ကိစ္စမှာဆာဆာကာဝါကအဓိကအရေးကြီးတဲ့အခန်းကဏ္ဍတစ်ခုကနေပါဝင်ခဲ့တယ်ပေါ့လေနော်ဆိုတော့ဆာဆာကာဝါတော့ထူးခြားတာကတော့ခုနကိုကျော်ခါပြောသလိုပဲရခိုင်ရှမ်းနိုင်ငံရေးသမိုင်းနဲ့တွေ့သလို NLD ပါတီဝင်တွေနဲ့လည်းသူတွေ့ဆုံမှုသူစ조사တယ်လို့ကျွန်တော်တို့သိတယ်ပေါ့နော်ဒါပေမဲ့လောလောဆယ် NLD ပါတီဝင်တွေဆိုတာတော်ထဲမှာရောက်မရောက်ရင်အဖမ်းခံနေရရှင်းမရှိရင်သူတို့ပုံနေတာပဲရှိရပေါ့အဲ့တော့တကယ်မြေပေါ်မှာ legitimate နေတဲ့ NLD ပါတီဝင်တွေသူဘယ်လိုတွေ့ဆုံမလဲဆိုတော့ကျွန်တော်တို့လောလောဆယ်တော့မသိရသေးဘူးပေါ့နော်ဒီခီးစဉ်ပတ်သက်ထူးခြားတာကတော့ဒီခီးစဉ်လာတဲ့အချိန်မှာဂျပန်နိုင်ငံခြားရေးဝန်ကြီးဌာနနေပြီးတော့ဒီခီးစဉ်ကသူ့ရဲ့ပုံကိုယ်ရေးခီးစဉ်သာဖြစ်တယ်ဒီသူတို့ဂျပန်အစိုးရကလှုပ်တဲ့ခီးစဉ်မဟုတ်ပါဘူးဆိုတော့ထုတ်ဖို့ပြောကြတာပဲဖြစ်ပါတယ်။ Okay နောက်တစ်ခုကတော့စိတ်ဝင်စားစရာကောင်းတာကတော့ဒီလကုန်မှာတရုတ်နိုင်ငံမှာလုပ်မဲ့ဒီတရုတ်သမ္မတရှီကျင်းဖျင်နဲ့အာဆီယံထိပ်သီးခေါင်းဆောင်တွေတွေ့ဆုံပွဲပေါ့လေဒီပွဲကိုဒီမြန်မာအာဏာသိမ်းခေါင်းဆောင်တက်ခွင့်ရမလားဆိုပြီးတော့မေးခွန်းထုတ်ပြီးတော့ရေးနေကြတဲ့သတင်းတွေလည်းကျွန်တော်တို့တွေ့ရပါတယ်ဆိုတော့နောက်တစ်ခုကကြတော့ဒီလိုကာလမျိုးကြီးမှာပြည်သူလူထုထောင်ချီပြီးတော့တက်ထားတဲ့စစ်ကောင်းဆောင်ကိုနဲ့အာဏာသိမ်းကောင်းဆောင်ဒီတကဘာလုံးကဝေဖန်နေတဲ့အာဏာသိမ်းကောင်းဆောင်ကိုသမ္မတရှီကျင်းဖျင်ကသူ့ရဲ့ပွဲမှာခေါ်တွေးပါမလားဆိုပြီးတော့လဲပြောနေတာတွေရှိတယ်ဒါနဲ့ပတ်သက်ပြီးတော့ကွန်ဆော့အနေနဲ့ရောဘယ်လိုသုံးသပ်မိလဲဒီအာဏာသိမ်းစစ်ကောင်းဆောင်ဒီပွဲကိုတက်ခွင့်ရမယ်လို့မြင်လား
အာဆီယံ China ထိပ်သီးစည်းဝေးပွဲကိုတက်ခွင့်ရမလားပေါ့ဆိုတော့ကျွန်တော်တက်ခွင့်မရဖို့များတယ်လို့ကျွန်တော်တို့ကတော့သုံးသပ်တယ်။ဘာကြောင့်လဲဆိုတော့ဒီဆွန်ကော့ရှန်ရဲ့မြန်မာပြည်ခီးစဉ်တိုင်ခင်မှာသူကနိုင်ငံနှစ်ခုကိုတွားခဲ့တာတွေ့ရတယ်အာဆီယံထဲမှာအဲ့ဒါတော့ဘရူနိုင်းနဲ့စင်ကာပူဖြစ်တယ်။အဲ့တော့ဘရူနိုင်းဆိုတာတော့မကြာသေးခင်မှာအာဆီယံထိပ်သီးညီလာခံကိုကျင်းပခဲ့သူဖြစ်တယ်။အရင်တော့ chairman ဖြစ်ခဲ့သူဖြစ်တယ်ပေါ့နော်။ဆိုတော့အာဆီယံရဲ့ဥက္ကဋ္ဌဖြစ်ခဲ့သူဖြစ်တယ်ပေါ့။ဆိုတော့သူတို့ဆုံးဖြတ်ချက်ကြောင့်ပဲဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဟာအခုပြီးခဲ့တဲ့အာဆီယံ summit ကိုမတက်ခွင့်မရခဲ့တာဖြစ်တယ်။ဆိုတော့အခု China နဲ့အာဆီယံနဲ့လုံးမဲ့ထိပ်သီးစည်းဝေးပွဲကြမှာဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုတရုတ်ကဖိတ်မယ်ဆိုရင်အာဆီယံဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်ကိုသူကမလေးစားကြောက်သွားလိမ့်မယ်။ဒါကြောင့်ကျွန်တော်မြင်တာတော့အာဆီယံကိုအလွန်အလေးထားတယ်အာဆီယံကိုလည်းအာဆီယံကိုလည်းအခုချိန်မှာအထူးဂရုပြုပြီးတော့ဆက်ဆံနေတဲ့တရုတ်အနေနဲ့ကတော့အာဆီယံရဲ့ဆုံးဖြတ်ချက်တိုင်းလိုက်နာပြီးတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုဒီထိပ်သီးအစည်းအဝေးကိုဖိတ်မယ်လို့ကျွန်တော်တော့မထင်ဘူး။အဲ့တော့ခုနလိုပဲကျွန်တော်တို့တစ်ခါလုပ်ခဲ့တယ်လို့ဟိုတစ်ခါအာဆီယံလုပ်ခဲ့တယ်လို့ပဲဒီ non political person ကိုဖိတ်မလားဝန်ကြီးဝန်ထမ်းမောင်တွေကိုဖိတ်မလားအဲ့လိုမျိုးတွေသူတို့အမျိုးမျိုးဖုံပြန်ပြီးတော့စဉ်းစားမယ်လို့တော့ကျွန်တော်ထင်ပါတယ်အာဆီယံတရုတ်ထိပ်သီးညီလာခံကိုဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဖိတ်မဲ့ကိစ္စနဲ့ပတ်သက်ပြီးတော့လေဒီအာဆီယံထဲမှာလည်းစိတ်မတက်မတာဖြစ်မှာလေအများကြီးရှိသလိုဘရူနိုင်းမလေးရှားအင်ဒိုနီးရှားနဲ့စင်ကာပူတို့ဟာသူတို့ရဲ့တည်ချက်ကိုဆက်လက်ပြီးစုပ်ကိုင်ထားတာဖြစ်တဲ့အတွက်ကြောင့်တရုတ်အာဆီယံထိပ်သီးညီလာခံမှာတရုတ်အနေနဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုဖိတ်ကြားဝင်ရမှာမဟုတ်ပါဘူးကျွန်တော်တို့တခုထူးခြားတာပါလဲဆိုတော့အခုပြောင်းလဲနေတဲ့တရုတ်နိုင်ငံရဲ့တရုတ်ပီကင်းမှာရှိတဲ့ဘိုးအစိုးရရဲ့ခေါင်းဆောင်တွေနဲ့မှာလဲ new generation တွေပေါ့မျိုးဆက်သက်တွေပေါ်ပေါက်လာပြီဖြစ်ပါတယ်အဲ့ဒီသူတွေကလည်းမြန်မာနိုင်ငံပြိပက္ခကိုကြည့်တဲ့အခါမှာကျွန်တော်ထင်အမြင်တစ်မျိုးနဲ့ချင်းကပ်ပြီးကြည့်နေတယ်လို့အဲ့လိုပဲကျွန်တော်တော့သုံးသပ်မိပါတယ်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်လိုလူမျိုးကိုဒီလိုထိပ်သီးစည်းဝေးပွဲမျိုးတက်ဖို့ကိုမလိုလားတဲ့အုပ်စုကလည်းပီကင်းရဲ့ဘိုးအစိုးရထဲမှာရှိနေတယ်လို့ကျွန်တော်တို့သုံးသပ်လို့ရတယ်ပေါ့နော်ဆိုတော့ကိုအောင်စောဒီပြီးခဲ့တဲ့ရက်ပိုင်းမှာနိုင်ငံတကာဧည့်သည်တော်၄ယောက်လာခဲ့တယ်ပေါ့လေဆိုတော့မြန်မာစစ်တပ်ကသူတို့နိုင်ငံတကာကအတိမတ်မပြုတဲ့အကြားအထီးကျန်ဆန်နေတဲ့ကြားကနေပြီးတော့ဒီနိုင်ငံတကာဧည့်သည်တော်ကြီး၄ယောက်လာခဲ့တဲ့ဟာနဲ့ပတ်သက်ပြီးတော့သူတို့ရဲ့နိုင်ငံတကာကြားထဲမှာတန်တမန်အထီးကျန်ဆန်မှုအဆုံးသတ်သွားပြီလားဆိုတာနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲကောဆိုတော့သူတို့ရဲ့တန်တမန်အထီးကျန်မှုကအဆုံးသတ်သွားပြီလားဘယ်အခြေအနေမှာပဲရှိတယ်လဲဆိုတာပေါ့လေဒီဟာနဲ့ပတ်သက်ပြီးတော့သုံးသပ်ပါအောင်ကောဆိုစစ်တပ်ကနေအာဏာမတရားသိမ်းခဲ့တဲ့ကိစ္စနောက်ပြီးတော့တိုင်းပြည်မှာဆက်ပြီးဖြစ်နေတဲ့လူခွင့်ချိုးဖောက်မှုကိစ္စတကယ်အရေးကြီးတဲ့ issue တွေကိုအခုသွားတဲ့တန်တမန်တွေကအကြီးအကျယ်ဆွေးနွေးမဲ့တန်တမန်တွေလို့ကျွန်တော်ကတော့မသုံးသပ်ဘူးတရုတ်ကိုပြန်ကြည့်မယ်ဆိုရင်လွန်ခဲ့တဲ့3-4လအစားပြီးတရုတ်က party to party relation ဆိုပြီးတော့ပါတီချင်းဆက်ဆံရေးဆိုပြီးတော့ NLD ပါတီနဲ့လည်းစပြီးတော့တရားဝင်ဆက်ဆံတာတွေကိုလုပ်ခဲ့တာတွေ့ရတယ်ဆိုတော့ NLD အစိုးရရှိတဲ့အချိန်မှာလည်း party to party ဆက်ဆံရေးဆိုတာ party to party relation ဆိုတာသူတို့ရှိခဲ့တာထူထောင်ခဲ့တာဖြစ်တယ်ဒါကိုပြန်ပြီးထူထောင်တာကိုတွေ့တဲ့အတွက်ကြောင့်စစ်ကောင်စီကနေပြီးတော့ NLD ပါတီကိုဖျက်သိမ်းဖို့စ조사နေတာကိုလည်းတရုတ်ကဖျက်သိမ်းဖို့ကိုဒီဘက်ကနေပြီးတော့ရက်ရောင်ပြတဲ့ပုံစံမျိုးလို့ကျွန်တော်တို့ယူဆလို့ရတယ်ပေါ့နော်မြန်မာစစ်ကောင်စီကတော့သူခေါင်းမာနဲ့ပြောနေတာတော့သူမှရှိတဲ့မိတ်ဆွေအနေငယ်နဲ့ပဲဒီလမ်းကိုဆက်လျှောက်မယ်ဆိုပြီးတော့လူမိုက်စကားပြောတာပေါ့နော်ဆိုတော့ဒါပေမဲ့ကျွန်တော်တင်တဲ့တန်တမန်ရဲ့ခီးစဉ်တွေကိုကြည့်ပြီးတော့မြန်မာပြည်ရဲ့ isolation ပေါ့နော်ကပြီးသွားတယ်လို့တော့ပြောလို့မရဘူးပေါ့နော်ဘာကြောင့်လဲဆိုတော့မြန်မာပြည်တွင်းမှာနံပါတ်1အခြေအနေတွေကတည်ငြိမ်မှုမရှိသေးဘူးနံပါတ်2စစ်ကောင်စီကိုဆန့်ကျင်နေတဲ့အုပ်စုတွေကပိုပြီးကြီးထွားလာနေစေဖြစ်တယ်နံပါတ်3နိုင်ငံတကာလည်းမြန်မာစစ်ကောင်စီကိုအချိုတက်ပြီးတော့ engagement လုပ်တာတွေကိုလက်ခံမဲ့သူတွေအလွန်နေတာကိုတွေ့ရတယ်ပေါ့နော်အာဆီယံထဲမှာတော့မှအခုမြန်မာစစ်ကောင်စီကိုအကြီးအကျယ်အခုတည်းကဆက်ဆံရေးတင်းမာနေတဲ့နိုင်ငံတော်တော်ရှိနေသေးတာကိုကျွန်တော်တို့တွေ့ရတယ်ဒါကိုကြည့်မယ်ဆိုရင်တော့နေပြည်တော်မှာကျွန်တော်တို့တွေ့ခဲ့ရတဲ့ဒီတန်တမန်တွေရဲ့ခီးစဉ်ကိုကြည့်ပြီးတော့ဆုံးဖြတ်လို့မရအောင်လို့တော့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ်ကျေးဇူးပါပဲကိုကျော်က